ဘဝမှာဒဏ္ဍာအနာတရအမရွတ်တွေထက်ထက်တိုးလာတယ်တက်တူးထိုးဖို့လိုအောင်မလားဒါကြောင့်ခင်ခင်ပြူရင်ငါစောင့်ခဲ့တယ်ချိန်တိုင်းကိုလွမ်းတယ်မင်းပြုံးပြီးတော့ရှီလိုက်တာစငါတို့ရှောက်တဲ့ချက်ခရင်လန်စောင်းရင်ချက်မညီလိုက်တာကွာစိတ်ချပြီးသွားပါချစ်သူမင်းရဲ့နောက်ကိုမိလိုက်လာမှဒီတိုက်တာများနှကောင်းငင်ကြည့်ပြီးနားထောင်မိတာ rewrite the star မစပင်းနဲ့ညှက်လိုက်ပြီး baby ဒါဆိုမင်းတင်းနေကြီးမလားသတင်းတွေကြည်ထားမျောနေစတဲ့နေဆင်းနေပြီလားမင်းမစီကစကလုံးတွေကြားတိုင်းအမြဲတမ်းလို့တင်းဖြစ်မိထားတယ်တမိကြောင်နေကျွန်တော်နာကလေးဖြည်းဖြည်းနဲ့လင်းနေပြီဗျဘော်ဒါတွေမင်းနေတော့ဖျောက်ချေနေမင်းကောင်းမှတေးရောမင်းဆောင်ရကန်းနေတာလားမေးလိုက်ပြီးရှောင်းကပြေးတော့မင်းစီကရမယ်ဆိုရင်လိုချင်ဆုံးကနောက်လာလေးပေါ့တိန်ထားမိစေဝဲကနေနောက်ဆုံးခေါက်ခေါက်မုန်းနဲ့ပေါင်းချလေးရောမင်းရေးတဲ့စာတွေဖက်ရတော့ငါသိပြီးပြောနေခဲ့တာတတိယတိုင်းပြောပြတဲ့နေချောင်းကိုဘင်းနာဖော်ရီပဲငါဆက်သွယ်တွေပြက်နေလေလမ်းမရတဲ့ဖုန်းကိုခေါ်နေစဲငါနေပဲချိန်ဆက်လာမသိတဲ့အဝင်ကောကိုမျောနေစဲပါအဲ့ဒီကမင်းဆက်တဲ့ဖုန်းကိုမကင်ခဲ့ရင်ကောင်းတာပဲမင်းပေးတဲ့စင်ကြီးတွေကတန်ရောစင်ကြောင်းများနဲ့ငါတောင်းတခဲ့တဲ့အိမ်မက်တွေကိုနင်ဘသူစီရောင်းစားလဲတောက်လောင်နေတဲ့မျောလင်းချက်တွေကိုနင်တက်စီလောင်းချနဲ့မင်းကြောက်မင်းနဲ့မဲ့တတိရတဲ့အခါညီးတွားတဲ့ကြပြမင်းကတိတ်တော်တဲ့ချစ်ဆုံးဝိတ်ဆုံးမှာစီးတာခဲ့တာဒီခေတ်ဒီစင်နဲ့ဒီနေ့ရက်တွေအားလုံးပြီးသွားတဲ့အခါမင်းပေးတဲ့ကြီးမားတဲ့နာကိုထိုးလိုက်ပါမိစားနေတာမရှိတော့တယောက်တည်းနဲ့လာနေရက်တွေတဲ့မျောတင်းဖုန်းကိုဆက်မနေနဲ့တော့မင်းပြုံးကိုရက်တွေတဲ့ရောဂရီတွေဖြတ်ချေခဲ့တော့ငါတဲတွေထက်ချီခွဲပေါ်ပြန်လာဖို့မဖြစ်နိုင်တော့ဘိုးကောင်းငယ်ကငှက်တွေလည်းပြောရက်ဆက်ဆက်ဖတ်သက်ခွဲခွာပြတ်သွားတာလက်တစ်ပတ်တည်းပါချစ်ခဲ့တာတတ်ထက်ဖဲလားကိုကောင်းမယ်မပတ်သက်ခဲ့တာပြန်လာရင်လက်ထက်မဲ့ကွာဆိုပြီးနေထက်ထက်ဖဲညာတိတ်ခါလည်းဖတ်ထက်ဆယ်စရာမရှိဘူးငါပေးပတ်သက်လဲမှာဘယ်လဲမရွေးပဲဒီလမ်းကိုပဲရွေးခဲ့ခင်ခင်ပြူရင်ငါစားခဲ့